လူကြီးတွေဟာအရွယ်နဲ့အမျှခွန်အားတွေဆုံးရှုံးနေအောင်တတိပြုမိရဲ့လားဒါဟာအသက်40မှာစဖြစ်တဲ့ကြွက်သားဆုံးရှုံးမှုကြောင့်ဖြစ်နိုင်ပါတယ်အန်ချူအဂိုမှာတာမန်တို့တွေမပါဝင်တဲ့ထူးခြားကောင်းမွန်တဲ့ HMP ပါဝင်လို့ရှစ်ပတ်အတွင်းခွန်အားတွေတိုးလာစေပါတယ်အန်ချူအဂိုဒီနေ့ထဲမှာတရှင်ရိုက်သူများလာဖို့ရှိရယ်နောက်တနင်္ဂနွေညချောင်းလာဖို့ရှိရယ်မနုဇာတွေကတော့နောက်နှစ်လောက်မှာဇူလိုင်လမှာရိုက်မယ်မြပြီးခဲ့တဲ့ဒီမြန်မာနစ္စန်တရက်နေ့ကအဖြစ်ပြက်ကို inspiration ယူထားပြီးတော့ဇလန်းပြန်ပြီးတော့ဘယ်လောက်ထားလဲကားနာမည်ကိုတော့မြတလုံးနဲ့ပဲပေးထားတယ်မြအနေမှာတရုတ်ဆောင်မဲ့မင်းသမီးနဲ့စကားပြောပြီးတော့ပါပြီသူကလည်းကောင်းကျင်ပြီးတော့ပါနီးရင်ကျွန်တော်အသိပေးပါကျွန်တော်ဇကားတွေဟိုအချိန်တစ်ခုနည်းနည်းလေးကြာကြာနေတဲ့အတွက်လည်းဒါတော့တောင်းပန်ပါတယ်ဒါပေမဲ့တချို့အားတွေကကျတော့ကျွန်တော်ဘက်ကပြီးနေပြီမဲ့လေထုတ်လို့သူကစောင့်နေတာကျတော့လည်းကျွန်တော်သွားလောလို့မရဘူးလေအဲ့ဒါမျိုးကျတော့လည်းကိုယ်လည်းလိုက်ဆောင်ပါဒါပဲရှိရအောင်ကျွန်တော်လည်းပြချင်တာပေါ့ဟိုမှာဓာတ်ရှင်ရိုက်သူများဆိုကျွန်တော်အရန်ယုံတင်နေခြင်းတယ်ကျွန်တော်ပထမဆုံးရုပ်ရှင်ကားကြီးနေနဲ့ရိုက်ခဲ့တာဒါမဲ့2016တည်းကအခွေအပ်ခဲ့ပြီးသား2016တည်းကစံစာကျထားပြီးသားအရန်ပြချင်တယ်ဒါမဲ့လည်းထောက်လို့သူကစောင့်တော့လဲစောင့်ပါ